မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်ကိုယ့်ရဲ့ကွန်ပျူတာထဲမှာရှိနေတဲ့ file folder တွေကိုကျွန်တော်တို့ file folder icon ကြီးမထားချင်ဘူးကိုယ့်ရဲ့ဓာတ်ပုံလေးနဲ့အစားထိုးပြီးတော့ပြောင်းလဲချင်တယ်ဆိုရင်ကျွန်တော်တို့ပြောင်းလဲလို့ရပါတယ်အဲ့တော့ပြောင်းလဲတဲ့နည်းလမ်းလေးကိုကျွန်တော်ဒီသင်ခန်းစာလေးမှာမျှဝေပေးသွားမှာဖြစ်ပါတယ်ဒါလေးကိုကျွန်တော်နမူနာပြပေးဖို့ရာအတွက်ကျွန်တော်တို့ file folder လေးတွေကျွန်တော်တို့အရင်ဆုံးကိုယ့်ရဲ့ကွန်ပျူတာထဲမှာရှိနေတဲ့ file folder လေးတွေကျွန်တော်တို့တစ်ချက်သွားကြည့်မယ်เนาะအဲ့တော့ file folder တွေထဲကိုဝင်ချင်တယ်ဆိုရင်ဒီအောက်မှာရှိနေတဲ့ကျွန်တော်တို့ folder ပုံလေးကို click နှိပ်ပြီးတော့လည်းဝင်လို့ရတယ်ဒီလိုမှမဟုတ်ဘူးကျွန်တော်တို့ကဒီမှာ this pc ကိုကျွန်တော်တို့ double click နှိပ်ပြီးတော့လည်းဝင်လို့ရတယ်တကယ်လို့ဒီလိုတွေမှမဝင်ချင်ဘူး keyboard shortcut နဲ့အသုံးပြုချင်တယ်ဆိုရင်လည်း keyboard ကနေပြီးတော့ window logo နဲ့ e နဲ့ကိုတွဲပြီးတော့နှိပ်လိုက်ရင်ကျွန်တော်တို့ file explorer ဆိုတဲ့ဘောက်လေးပွင့်လာပါလိမ့်မယ်အဲ့တော့ဒီရဲ့ file explorer ဘောက်ပွင့်လာပြီဆိုရင်ကျွန်တော်တို့ဒီမှာ this pc ဆိုတဲ့အထက်ကိုသွားမယ် data d ဆိုတဲ့အထက်ကိုသွားမယ်အဲ့တော့ data d ထဲမှာဆိုရင်ကျွန်တော်ဒီမှာ file folder လေးတွေကျွန်တော်တို့ရှိတယ်ပေါ့နော်အဲ့တော့သက်ဆိုင်ရာ folder လေးတွေထဲမှာကျွန်တော်တို့ကိုသိမ်းခဲ့တဲ့ data လေးတွေကျွန်တော်တို့ရှိမယ်ပေါ့နော်အဲ့တော့ဒီရဲ့ file folder လေးတွေမှာကျွန်တော်တို့တစ်ချက်ကြည့်လိုက်လို့ဆိုရင်သူ့ရဲ့ကျွန်တော်တို့ဒီမှာ folder icon ကြီးကျွန်တော်တို့ဝင်နေတယ်အဲ့တော့ဒီရဲ့မြင်တွေ့ရတဲ့ folder icon နေရာမှာကိုယ့်ရဲ့ဓာတ်ပုံလေးနဲ့ကျွန်တော်တို့အစားထိုးပြီးတော့ပြောင်းလဲချင်တယ်ဆိုရင်ကျွန်တော်တို့ icon တွေကိုကိုယ်စိတ်တိုင်းကြကျွန်တော်တို့ပြောင်းလဲလို့ရပါတယ်အဲ့တော့ဒီသင်ခန်းစာလေးမှာတော့ကျွန်တော်တို့အခုလိုမျိုး file folder icon လေးတွေပေါ်နေတာကိုယ့်ရဲ့ဓာတ်ပုံလေးနဲ့အစားထိုးပြောင်းလဲတဲ့နည်းလမ်းလေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့လက်တွေ့လိုက်ပြီးတော့မှလုပ်ကြည့်လိုက်မယ်เนาะအဲ့တော့ကျွန်တော်ကတော့ဒီမှာ design post ဆိုတဲ့အထက်ကိုဝင်လိုက်တယ်ဒီထက်ကနေပြီးတော့ wallpaper ဆိုတဲ့နေရာမှာကျွန်တော်ဒီမှာ wedding photo ဆိုပြီးတော့မှကျွန်တော်တို့ pre wedding ရိုက်ထားတဲ့ဓာတ်ပုံလေးတွေစုထားတဲ့ကျွန်တော်တို့ folder လေးတစ်ခုပေါ့နော်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ဒီရဲ့ folder လေးမှာမြင်တွေ့နေရတာက folder icon ကြီးကျွန်တော်တို့မြင်တွေ့နေရတယ်ဒီရဲ့ folder icon မြင်တွေ့နေရတဲ့ file folder ကြီးကိုတခြား icon တစ်ခုခုနဲ့ပြောင်းလဲခြင်းနဲ့ဒါမှမဟုတ်ကိုယ့်ရဲ့ဓာတ်ပုံလေးနဲ့အစားထိုးပြီးတော့ပြောင်းလဲခြင်းနဲ့ဆိုရင်ကျွန်တော်တို့ပြောင်းလဲလို့ရပါတယ်အရင်ဆုံးကျွန်တော်က icon change နဲ့ဒီလန်လေးရနဲ့စပြီးတော့သင်ပြပေးပါမယ်အရင်ဆုံးဒီမှာကျွန်တော်တို့ file folder icon ကိုတခြား icon လေးတွေနဲ့ကျွန်တော်တို့အစားထိုးပြောင်းလဲခြင်းနဲ့ဆိုရင်ဒီရဲ့ file folder လေးမှာကိုပြောင်းလဲခြင်းနဲ့ file folder လေးမှာဆက်လက်လေးပေးထားရပါမယ်ပြီးရင်တော့ right click နှိပ်ပါမယ်ပြီးရင်ဒီမှာကျွန်တော်တို့ property ဆိုတဲ့အထဲကိုဝင်ပေးရပါမယ်အဲ့တော့ folder ပေါ်မှာ right click နှိပ် property ထဲကိုဝင်လိုက်တာနဲ့ဒီလိုမျိုးပေါက်လေးကြာလာတယ်ပြီးရင်တော့ကျွန်တော်တို့က customize ဆိုတဲ့အထဲကိုကျွန်တော်တို့ဝင်ပေးရပါတယ် customize ထဲကိုဝင်လိုက်တာနဲ့အောက်ဆုံးလေးမှာ folder icon ဆိုတဲ့နေရာလေးမှာ change icon ဆိုတာလေးရှိပါတယ်သူ့ကို click တစ်ချက်နှိပ်လိုက်တာနဲ့ကျွန်တော်တို့ပြောင်းလဲလို့ရတဲ့ icon လေးတွေကျွန်တော်တို့အများကြီးပဲရှိပါတယ်ဒီထက်ကနေပြီးတော့မှကိုကြိုက်နေတဲ့ icon ပုံလေးတစ်ခုကိုကျွန်တော်တို့ရွေးပြီးတော့မှအသုံးပြုလို့ရမှာဖြစ်ပါတယ်အဲ့တော့ဟုတ်ပြီကျွန်တော်ဒီထက်ကနေပြီးတော့မှဒီရဲ့ download ပုံစံလေးပေါ့နော်ဒီပုံလေးကိုကျွန်တော်တို့ရွေးလိုက်ပါမယ် okay နှိပ်လိုက်မယ် apply လုပ် okay နှိပ်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ဒီရဲ့ folder လေးကအစောနောက်ကကျွန်တော်တို့ထည့်ထားတဲ့ဓာတ်ပုံပုံစံလေးပြောင်းလဲသွားပါလိမ့်မယ်ဟုတ်မဟုတ်ကျွန်တော်တို့တစ်ချက်ပြန်ပြီးတော့ဝင်ကြည့်ပါမယ်folder လေးတွေကိုပြန်ဝင်မယ်ပြီးရင်ကျွန်တော်တို့ data d ထဲကနေပြီးတော့ design post ထဲမှာကျွန်တော်တို့ဒီရဲ့ wallpaper ဆိုတဲ့ထဲမှာကျွန်တော်တို့ဝင်ပြီးတော့ကြည့်လိုက်မယ်အစောနောက်ကကျွန်တော်တို့ wedding photo ဆိုတဲ့ file folder လေးကိုကျွန်တော်တို့ကအခုလိုမျိုး download ဓာတ်ပုံလေးနဲ့ icon လေးကိုပြောင်းလဲပြီးတော့မှထားခဲ့လိုက်တာဖြစ်တဲ့အတွက်ဒီရဲ့ wedding photo ဆိုတဲ့ပုံလေးဟာအခုလိုမျိုး icon လေးကျွန်တော်တို့ပြောင်းလဲသွားပါတယ်တခြား folder တွေမှာတော့သူ့ရဲ့ original ပါတဲ့ folder icon ပဲဖြစ်နေတယ်ဒါပေမဲ့ကျွန်တော်တို့ဒီရဲ့ကိုပြောင်းလဲခြင်းနဲ့ property တွေကိုဝင်ပြီးတော့ပြောင်းလဲလိုက်တဲ့အခါမှာဆိုရင်တော့ကိုပြောင်းလဲလိုက်တဲ့ icon ပုံလေးကျွန်တော်တို့ဝင်သွားပြီဖြစ်ပါတယ်အဲ့တော့ဒီ folder လေးကိုကျွန်တော်တို့ဖွင့်ကြည့်မယ်အစောနောက်ကဓာတ်ပုံလေးတွေအားလုံးရှိမယ်ဒါကတော့ကျွန်တော်တို့ရိုးရိုး folder icon ပြောင်းလဲတဲ့နည်းလမ်းလေးပေါ့နော်အဲ့တော့ဒီရဲ့ကျွန်တော်တို့ download ပုံလေးနေရာမှာမလိုချင်ဘူးကိုယ့်ရဲ့ဓာတ်ပုံလေးနဲ့ကျွန်တော်တို့ပြောင်းလဲပြီးတော့အစားထိုးခြင်းနဲ့ဆိုရင်လည်းကျွန်တော်တို့ပြောင်းလဲလို့ရပါတယ်အဲ့တော့ဓာတ်ပုံအစားထိုးပြောင်းလဲတာကတော့ရိုးရိုးကျွန်တော်တို့ right click နဲ့ property ထဲဝင်ပြီးတော့မှကျွန်တော်တို့ပြောင်းလဲလို့မရပါဘူးအရင်ဆုံးကိုပြောင်းလဲခြင်းတဲ့ဓာတ်ပုံလေးကိုအရင်ပြုပြင်ပေးဖို့လိုပါတယ်အဲ့တော့ကိုပြောင်းလဲခြင်းတဲ့ဓာတ်ပုံလေးကိုပြုပြင်ဖို့ရာအတွက်ကျွန်တော်တို့ search bar လေးမှာ PAIND page ဆိုပြီးတော့ရိုက်ထည့်ပြီးတော့မှ page software လေးကိုရိုက်ရှာလိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ click တစ်ချက်နှိပ်ပြီးတော့ software လေးကိုဖွင့်လိုက်မယ်အဲ့တော့ software ပွင့်လာပြီဆိုရင်တော့ကိုပြောင်းလဲခြင်းနဲ့ folder icon နေရာမှာအစားထိုးပြောင်းလဲခြင်းနဲ့ဓာတ်ပုံလေးကိုကျွန်တော်တို့ဒီရဲ့ပိန်ထဲမှာလာပြီးတော့ဖွင့်ပေးရပါမယ်ဒါကြောင့် file ထဲကနေပြီးတော့ open ဆိုတာကိုနှိပ်ပါတယ်ပ
ပြီးရင်တော့ကိုယ်အစားထိုးပြောင်းလဲခြင်းတဲ့ဓာတ်ပုံလေးကဘယ်ကောင်လေးလဲကျွန်တော်တို့လိုက်ပြီးတော့ရှာပေးရပါမယ်အဲ့တော့ဒီမှာတော့ကျွန်တော်က wedding photo နဲ့သက်ဆိုင်တဲ့ဒီထက်ကဓာတ်ပုံလေးတစ်ပုံနဲ့အစားထိုးပြီးတော့ပြောင်းလဲပြပေးသွားပါမယ်အဲ့တော့ကျွန်တော်ဒီပုံလေးကိုသဘောကျတဲ့အတွက်ဒီရဲ့ပုံလေးကိုကျွန်တော်ဆက်လက်လေးပေးလိုက်မယ်ပြီးရင်တော့ open ဆိုတာလေးနှိပ်လိုက် open နှိပ်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ page software ထဲမှာဒီဓာတ်ပုံလေးကပွင့်လာပါတယ်အဲ့တော့ပွင့်လာတဲ့အချိန်မှာကျွန်တော်တို့ဘာမှသွားပြီးတော့မှပြုပြင်ပေးစရာမလိုဘူးဒီရဲ့ဓာတ်ပုံလေးကိုကျွန်တော်တို့ပြန်ပြီးတော့မှသိမ်းပေးလိုက်ရုံပါပဲအဲ့တော့ file ထဲကနေပြီးတော့ save as ဆိုတာလေးနဲ့သိမ်းလိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ဘယ်နေရာလေးမှာသိမ်းချင်တာလဲကျွန်တော်ကတော့ဒီမှာ wedding photo ဆိုတဲ့ဒီ folder ထဲမှာပဲသိမ်းပါမယ်ဒီမှာကျွန်တော်တို့အဓိကပြောင်းလဲပေးရမှာလေးက save as type ဆိုတဲ့နေရာမှာ file format လေးကျွန်တော်တို့ပြောင်းလဲပေးရပါမယ်အခုလက်ရှိဒီရဲ့ save as type ဆိုတဲ့နေရာမှာသူက JPG ဆိုတဲ့ဓာတ်ပုံ format လေးဝင်နေပါတယ်ကျွန်တော်တို့ကဒီနေရာမှာတခြားကျွန်တော်တို့ဒီ folder icon လေးတွေနဲ့အစားထိုးပြီးတော့ပြောင်းလဲချင်တာဖြစ်တဲ့အတွက်ဒီရဲ့နေရာလေးမှာကျွန်တော်တို့ဒီမှာ24 bitmap ဆိုတဲ့ဒီရဲ့ format လေးကိုကျွန်တော်တို့ရွေးပေးရပါတယ်ဒါလေးရွေးပြီးသွားပြီဆိုရင်တော့ဒီမှာကိုပေးချင်တဲ့ file name လေးကိုကျွန်တော်တို့ပေးခဲ့လို့ရတယ်အဲ့တော့ပေးပြီးသွားပြီဆိုရင်တော့ save ဆိုတာလေးကိုနှိပ်လိုက်ရုံပါပဲဒါဆိုရင်ဒီရဲ့ဓာတ်ပုံလေးက page software လေးနဲ့အဓိကကတော့ကျွန်တော်တို့ file format လေးပြောင်းလိုက်တဲ့သဘောလေးပေါ့နော်အဲ့တော့ဒီလိုလေးပြောင်းပြီးသွားပြီဆိုရင်တော့ page software ကမလိုအပ်တော့ပါဘူး close နဲ့ပိတ်လိုက်လို့ရသွားပြီအဲ့တော့ close ပိတ်ပြီးသွားပြီဆိုရင်အစောနောက်ကကျွန်တော်တို့ wedding photo icon ဆိုနေရာလေးမှာကျွန်တော်တို့ကဒီရဲ့ဓာတ်ပုံလေးနဲ့အစားထိုးပြီးတော့ပြောင်းလဲချင်တာဖြစ်တဲ့အတွက်အဲ့ဒီ folder နေရာလေးကိုကျွန်တော်တို့ပြန်ပြီးတော့သွားပါမယ် data D ထဲက design ပို့ထဲမှာ wallpaper ဆိုတဲ့အထဲမှာကျွန်တော်တို့ဒီရဲ့ icon နေရာလေးမှာအစောနောက်ကကျွန်တော်တို့ page software နဲ့ပြုလုပ်ခဲ့တဲ့ဓာတ်ပုံလေးကိုအစားထိုးမှာဖြစ်ပါတယ်ဒါကြောင့်ဒီရဲ့ file folder လေးပေါ်မှာဆက်လက်ပြီး right click နှိပ်ပါတယ် property ဆိုတဲ့ထဲကိုပြန်ပြီးတော့သွားမယ် customize ဆိုတဲ့ထဲကိုကျွန်တော်တို့ပြန်ပြီးတော့သွားပါတယ်ဒီနေရာလေးမှာကျွန်တော်တို့ change icon ဆိုတာလေးကိုပြန်ပြီးတော့နှိပ်လိုက်မယ်နှိပ်ပြီးသွားပြီဆိုရင်တော့ဒီထဲမှာအစောနောက်ကကျွန်တော်တို့ page software နဲ့ပြုပြင်ပြောင်းလဲလိုက်တဲ့ဓာတ်ပုံလေးကဒီထဲမှာကျွန်တော်တို့ရောက်နေပါလိမ့်မယ်ဒါလေးကိုကျွန်တော်တို့တွေ့အောင်လိုက်ပြီးတော့ရှာပေးရမယ်အဲ့တော့ဒီဓာတ်ပုံလေးကကျွန်တော်တို့ဘယ်နာလေးမှာရှိလဲကျွန်တော်တို့တစ်ချက်ကြည့်ကြည့်ပါမယ်အဲ့တော့အခုဒီထဲမှာမရှိသေးဘူးเนาะအဲ့တော့ဒီမှာမရှိတဲ့အတွက်ကျွန်တော်တို့ဘယ်သွားပေးရမလဲဆိုရင် browse ဆိုတဲ့ထဲကိုကျွန်တော်တို့သွားပေးရပါတယ် browse ထဲကိုရောက်သွားပြီဆိုတာနဲ့အစောနောက်ကကျွန်တော်တို့ page software နဲ့ပြန်စိတ်ခဲ့တဲ့နေရာလေးကိုပြန်သွားရမယ်အဲ့တော့ data ဒီထဲက design ပို့ထဲမှာ wallpaper ဆိုတဲ့ထဲကကျွန်တော်တို့ဒီရဲ့ wedding photo ဆိုတဲ့ထဲမှာပဲကျွန်တော်သိမ်းခဲ့တာဖြစ်တဲ့အတွက်အဲ့ဒီထဲကိုကျွန်တော်တို့ပြန်ပြီးတော့သွားလိုက်ပါမယ်ရွေးလိုက်မယ်เนาะအဲ့တော့ဒီထဲမှာကျွန်တော်ဆိုတော့က photo ဆိုတဲ့နာမည်လေးနဲ့ကျွန်တော်ပြောင်းလဲခဲ့လိုက်တာဖြစ်ပါတယ်အဲ့တော့ဒီမှာ photo.bmp ဆိုတဲ့ format လေးဝင်နေပါလိမ့်မယ်အဲ့တော့ဒီကောင်လေးကိုကျွန်တော်ဆက်လက်ပေးလိုက်မယ်ပြီးရင်တော့ open ဆိုတာလေးနှိပ်ပါတယ် okay နှိပ်လိုက်မယ်ပြီးရင်တော့ကျွန်တော်တို့ဒီမှာ apply လုပ် okay လုပ်ကြည့်လိုက်ပါမယ်လုပ်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ဒီမှာ folder icon နေရာလေးမှာကိုထည့်ထားတဲ့ဓာတ်ပုံလေးကျွန်တော်တို့ပြောင်းလဲသွားပြီဖြစ်ပါတယ်အဲ့ပြီးတော့ပိတ်ပြီးတော့ကျွန်တော်တို့ပြန်ပြီးတော့ဖွင့်ကြည့်လိုက်ပါမယ် this busy ထဲကိုဝင် data D ထဲမှာ design ပို့ထဲကိုဝင်လိုက်တယ် wallpaper ဆိုတဲ့နေရာမှာကျွန်တော်တို့ဒီမှာ wedding photo ဆိုတဲ့ folder လေးတစ်ခုကကျွန်တော်တို့သူ့ရဲ့ original အတိုင်းပါတဲ့ folder icon မဟုတ်တော့ဘဲနဲ့ကျွန်တော်တို့ပြောင်းလဲထားတဲ့ဓာတ်ပုံလေးနဲ့သူကဝင်နေမှာဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့ computer ထဲမှာကိုယ့်ရဲ့အမှတ်တရဓာတ်ပုံလေးတွေစုစည်းပြီးတော့တင်ထားတဲ့ file folder လေးတစ်ခုရှိမယ်အဲ့ဒီ file folder လေးကိုကျွန်တော်တို့ကိုယ့်ရဲ့ဓာတ်ပုံလေးနဲ့ပဲအစားထိုးပြီးတော့ icon နေရာလေးမှာပေါ်စေခြင်းနဲ့ဆိုရင်တော့အခုနီလန်လေးအတိုင်းလိုက်ပြီးတော့မှ icon လေးတွေကိုကျွန်တော်တို့ပြောင်းလဲလိုက်လို့ရပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာကိုယ့်ရဲ့ file folder လေးမှာကိုအစားထိုးပြောင်းလဲထားတဲ့ဓာတ်ပုံလေးနဲ့ကျွန်တော်တို့ပြောင်းလဲသွားပြီဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာလေးကကျွန်တော်တို့ကိုယ်တိုင်လက်တွေ့လိုက်ပြီးတော့လေ့ကျင့်ခြင်းနဲ့ဆိုရင်တော့လေ့ကျင့်ပေါ့နော်တခြားအရာတွေမှာတော့သူကသိပြီးတော့အသုံးမဝင်ပါဘူးအခုလိုမျိုးကျွန်တော်တို့ file folder icon လေးတွေနေရာမှာကိုယ့်ရဲ့ဓာတ်ပုံလေးနဲ့အစားထိုးပြီးတော့ပြောင်းလဲခြင်းနဲ့ဆိုရင်ဒီရဲ့နီလန်လေးအတိုင်းကျွန်တော်တို့လိုက်ပြီးတော့လေ့ကျင့်ပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ